လုံးမဲမင်္ဂလာပါရှင်ချိုကုကင်း channel မှာပြန်လဲကြိုဆိုပါရရှင်ကျမဒီနေ့ချက်ပြမယ်ဟင်းလေးရတော့ပဇွန်စုပ်ဖွားကြောက်ကြော်ဟင်းလေးပဲဖြစ်ပါတယ်ရှင်အားလုံးပဲလိုက်ပါကြည့်ရှုပေးကြပါဦးနော်ဟုတ်ကဲ့အရင်ဆုံးအိုးပူလာပြီဆိုရင်တော့စီထည့်ပါမယ်ရှင်စီပူလာပြီဆိုရင်တော့ကျမကြက်သွန်နေထည့်ပါတယ်ရှင်ဟုတ်ကဲ့ပြီးရင်တော့ဆက်နွင်းထည့်ပါမယ်ရှင်ဟုတ်ကဲ့ပြီးရင်တေချာလေးမှုေးပေးရပါမယ်ရှင်အနံ့လေးမှုေးလာအောင်ပေါ့နော်ဟိုတချို့ကြတော့လည်းအဆက်ချက်ကြပါတယ်ရှင်ကျမကတော့ဒါအချို့ကြော်ထားတာပါနော်တချို့ကြတော့အဆက်ကြော်ခြင်းလို့ရှိရင်တော့အကျန်းဘက်ကလေးထည့်ကြော်လို့ရပါတယ်ပြီးရင်တော့ကျမပဇွန်စုပ်ဖွားလေးထည့်ပါတယ်ရှင်ပဇွန်စုပ်ဖွားတွေကတော့သူအဆိုမဟုတ်ဘူးပေါ့ရှင်အချောက်လှမ်းထားတာလေးတွေပေါ့နော်အဲ့ဒါကိုမှပြန်ပြီးတော့ကျမကြက်သွန်နဲ့ကြော်တာပါရှင်ပြီးရင်တော့တေချာလေးနှံ့အောင်မှုေးပြီးတော့ကြော်ပေးရပါမယ်ရှင်ဟုတ်ကဲ့ပြီးရင်တော့အရသာအတွက်ကျမစားထည့်ပါတယ်ရှင်အချိုမှုတ်ထည့်ပါတယ်ရှင်ဟုတ်ကဲ့ပြီးရင်တော့တေချာလေးပေါ့နော်ဟိုရေတော့မထည့်ရပါဘူးတေချာလေးကြလေးပေါ့နော်မှုေးပြီးတော့ကြော်ပေးရပါမယ်ရှင်ငရုတ်သီးထည့်ရင်တော့ပိုကောင်းပါတယ်ရှင်ကျမကတော့ဒီနေ့အချိုလေးစားကျင်တာနဲ့အချိုပဲကြော်လိုက်တာပါရှင်ဟုတ်ကဲ့အခုဆိုရင်တော့အရသာကောင်းမွန်နဲ့ပဇွန်စုပ်ဖွားကြောက်ကြော်ဟင်းလေးတစ်ခွက်ရပါပြီရှင်ဟုတ်ကဲ့အခုလိုကျမရဲ့ဗီဒီယိုလေးကိုအဆုံးထိပြီးအောင်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျမရဲ့ဗီဒီယိုလေးကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်